အသင်းစာစာစာကုမ္ပဏီမက်ဒွန်နယ်ဟာပရိုဂရမ်ရှိဆိုင်တဲ့ဆိုင်ကသူ့ရဲ့ဝန်ထမ်းတွေရဲ့ပထမဆုံးဆန္ဒပြမှုကိုရင်ဆိုင်ရနိုင်တယ်လို့သိရကြောင်းအော်ဂရလာစကိုရဲ့ဒီသတင်းရသိရပါတယ်။လန်ဒန်နီခရစ်စမတ်မြို့လေးနဲ့ကမ်ဘရစ်မြို့ကမက်ဒွန်နယ်စားသောက်ဆိုင်တွေရဲ့အလုပ်သမားတွေဟာဆန္ဒပြဖို့အပြတ်အသတ်မဲပေးခဲ့ကြပါတယ်။ဝန်ထမ်းတွေဟာကျွန်တော်တို့ကိုလူအားကပ
တဲ့ကြောင့်ပြည်သူတွေမှာပေါ်ပြန်ထားပါတယ်ကျွန်မဟိုက်ဆန်နာကျော်ပါ